ပခုတ်ကူမျိုးပခုတ်ကူအီအော်ရီတံတားအောက်ဖက်မှာတွေ့ရှိတဲ့ကမ္ဘာရှားပါးမျိုးစိတ်ဝင်အီအော်ရီလင်းပံတွေကိုရှော့တိုက်ဖန်းစင်းနေတာနဲ့ပတ်သက်လို့ပခုတ်ကူငါးလုံငန်းဦးစီးဌာနကစောင့်ရဲမှုအားအနေနဲ့နေတယ်လို့ ပခုတ်ကူရေလုံသားတမကအဖွဲကပြောဆိုပါရဲတွှေ့ရှိထားတဲ့လဲမ့်ပိုင်းတွေကိုထိမ့်သိမ့်ဖို့အတွက်ငါလုံးငယ်ဥစည်းဌာနကလည်းပေါင်းစည်းပါဝင်စေခြင်းပြီးအယောက်ဒီလဲမ့်ပိုင်းတွေအတွက်လုံခြုံတဲ့အဝန်းဝိုင်းတစ်ခုဖန်တီးပေးစီခြင်းနဲ့လို့ပခုတ်ကူရေလုံသားတမကအဖွဲရဲ့အတိုင်ပင်ခံကပြောဆိုတာပါပခုတ်ကူရေလုံသားတမကအနေနဲ့အယောက်ဒီလဲမ့်ပိုင်းတွေကိုတတ်နိုင်သလောက်လိုက်လံဆောင်ရှောက်နေပြီမဲ့လဲ ညာဘက်အချင်းမှာထွက်လာတဲ့ short tie fancy သူတွေကြောင်းစိုးရိမ်နေရတဲ့အခြေအနေဖြစ်တယ်လို့ရဲလူသားတွေကပြောဆိုတာပါပခုတ်ကအေယော်ဒီတရားအောင်မှာအေယော်ဒီလဲပိုင်တွေကိုအော်တိုဘာလာ20ရည်နေ့ကစတင်တွေးရှိခဲ့တာဖြစ်ပြီးတွေးရှိချိန်ကစလို့အခုချိန်ထိငါးလုံငယ်ဥစီးဌာနအနေနဲ့တခေါက်တာလာရောက်ကြီးစုတည်တယ်လို့ဆိုပါတယ်ရဲလူသားအဖွဲ့ကအဲ့ဒီလိုတရင်ပေးတဲ့အခါမှာတက်ဆိုင်ရာအနေနဲ့ क्व င်းစင်စစ်စစ်ပြီး क्व င်းစင်စစ်စစ်ချိန်မှာတော့လဲပိုင်ကိုမတွေ့ရပါပဲ တွေ့ရတဲ့ဆိုတဲ့နေရာတွေကိုမှတ်တမ်းတင်ခဲ့တယ်လို့ပကုတ်ကခရိုင်ငှလုံးငယ်ဦးစီးဌာနဦးစီးမူဒုတိယညွှန်ကြားရေးမှူးဒေါ်အောင်မောင်ထွန်းကပြောဆိုပါတယ်။2018ခုနှစ်ကထုတ်ပြန်ခဲ့တဲ့ဇီဝမျိုးစုံမျိုးကွဲနဲ့သဘာဝထိန်းသိမ်းရေးကကွယ်စောင့်ရှောက်ခြင်းစံရဥပဒေမှာရှားပါးမျိုးစိတ်တွေကိုတည်ဆုံးစေခြင်းထိထိခိုက်စေခြင်းတွေကိုထောင်ဒံ၃နှစ်ကနေ၁၀နှစ်အထိချမှတ်နိုင်တယ်လို့ဖော်ပြထားပါတယ်ခင်ဗျာ